ရခိုင်ပြည်နယ်အမ်းမြို့နယ်တန်တွဲမြို့နယ်ဖူးရီနာမြို့နယ်နဲ့မောင်နှံမြို့နယ်တို့မှာအာရခတပ်တော်အင်အားနဲ့အကြမ်းမက်စစ်ကောင်စီတပ်တို့တိုက်ပွဲများပြစ်ထက်လျက်ရှိကြောင်းဒေသတွင်းသတင်းရင်းမြစ်များထံမှသိရှိရပါသည်တန်ရွဲမြို့နယ်ဘွေးတာမြို့နယ်နဲ့မောင်နှံမြို့နယ်ဒေသတို့မှာတိုက်ပွဲများခုကြပိုင်းအတွင်းနေစဉ်ဖြစ်ပွားနေပြီးအကြမ်းမက်စစ်တပ်ဘက်မှထိခိုက်ဒေဆမှုများပြားကြောင်းသိရှိရပါသည်ဘွေးတာမြို့နယ်ရှိအကြမ်းမက်စစ်တပ်၏ခမရ965တပ်ရင်းကို AA က AB လ24ရက်နေ့မွန်လယ်ပိုင်းမှာဒုံးပြေပုံကျက်တိုက်ခိုက်ခဲ့ပြီးထိတွေ့တိုက်ပွဲယနေ့အထိပြင်းထန်နေကြောင်းသိရပါသည်မောင်နှံမြို့နယ်ရှိအကြမ်းမက်စစ်တပ်တရင်တပ်ဖွဲ့နှင့်နေကြားဆောင်စခန်းများကိုလည်း AA ကယခုကြပိုင်းအတွင်းအစိမ်းမြစ်ထိုးစစ်ဆင်တိုက်ခိုက်နေပြီးမင်္ဂလာကြီးကျေးရွာအနီးရှိအကြမ်းမက်စစ်တပ်၏နေကြားဆောင်တပ်စခန်းကို AB လ24ရက်နေ့မှာ AA ကတိမ်မိုက်ရရှိခဲ့ကြောင်းဒေသတွင်းသတင်းရင်းမြစ်များထံမှသိရှိရပါသည်ထို့အပြင်မောင်နှံမြို့နယ်မြောက်ပိုင်းကြည်ကံပြင်းနေကြဆောင်ဌာနချုပ်အနီးအောင်မင်္ဂလာနေကြဆောင်စခန်းမှာအကြမ်းမက်စစ်ကောင်စီတပ်သားများ AB လ23ရက်နေ့မွန်လယ်ပိုင်းမှာလက်နက်ချအညံခံ၍ AA ကတင်ပိုက်ခဲ့ကြောင်းသတင်းထွက်ပေါ်နေပြီးမင်္ဂလာနေကြဆောင်စခန်းမှာအကြမ်းမက်စစ်ကောင်စီတပ်သား20ကျော်ခန့်ဆီပြီးလက်နက်ခဲရဲနဲ့အတူအညံခံစဉ်အကြမ်းမက်စစ်တပ်၏နမျိုးဝါစီနေပြည်ကလက်နက်ကြီးများဖြင့်ပစ်ခတ်ခဲ့ပြီးလေကြောင်းကလည်းပုံကျတက်ခတ်မှုများပြုလုပ်ခဲ့ကြောင်းသိရပါသည်တန်ရွယ်မြို့နယ်ဒေါ်မြရွာပရိတ်ရှိကကျွေးရတို့အနီးတဝိုင်းမှာလင်းအေးနဲ့ရခိုင်တပ်တော်တို့ AB လ22ရက်နေ့ကစတင်ပြီးတိုက်ပွဲများဖြစ်ပွားနေကလက်ရှိအချိန်ထိတိုက်ပွဲပြင်းထန်နေပြီးယနေ့မှလည်းနှစ်ဖက်တိုက်ပွဲတိုက်ပွဲများဆက်လက်ဖြစ်ပွားနေကြောင်းသိရပါတယ်။ဒေါ်မြရွာ၊ပရစ်ရွာ၊ရေကောင်ရွာ၊ရွှေလီရွာနဲ့တထေးကြီးအားလျက်စစ်စီမံကိန်းရှိရာနေရာတို့သည်15မိုင်ပတ်လည်မှရှိကြပြီးအကြမ်းမက်စစ်ကောင်စီတပ်ဖွဲ့ဝင်များသည်ပြီးခဲ့သည့်တလားကျော်ကစ၍စီမံကိန်းဧရိယာအတွင်းလက်နက်များတပ်ဆင်ကတပ်ဆွဲနေရာယူထားကြောင်းသိရပါတယ်။အစောပိုင်းတိုက်ပွဲအတွင်းခိရတဲ့ကားတစ်စီးသည်တာကုတ်တန်တွေကလမ်းအတိုင်းထွန်းများကျင်းရွာအနီးဖြတ်တန်းသွားစဉ်အကြမ်းမက်စစ်တပ်ကပြစ်ခတ်ခြင်းကြောင့်ရေမောင်းပွဲချင်းမီသိဆုံးပြီးကားပေါ်လိုက်ပါလာသူပြည်သူ9ဦးထက်မနည်းပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်အမ်းမြွတ်နယ်စီအနာပိုင်းတိုင်းစစ်ဌာနချုပ်အတွက်အရေးပါတဲ့ကစုကန်ကျင်းရွာအနီးတော်ဟင်းတောင်ဖြူဟာစကန်ကုန်းကို AA ကပြီးခဲ့တဲ့လပိုင်းကစတင်၍ထုတ်စစ်စင်တိုက်ခိုက်နေပြီးတိုက်ပွဲများပြင်းထန်နေကအကြမ်းမက်စစ်တပ်ကလည်းလေကြောင်းပစ်ကူပေးခြင်းလက်နက်ကြီးပစ်ခတ်မှုတို့ကိုစနက်ပြုလုပ်နေကြောင်းသိရှိရပါသည်။ထို့အပြင်အမ်းမြွတ်မကြဆုံးစည်ရေးအတွက်အကြမ်းမက်စစ်တပ်သည်တပ်အင်အားဖြည့်တင်းခြင်းလက်နက်အင်အားဖြည့်တင်းခြင်းတို့ကိုပုံမလုံးဆောင်နေပြီး AA က NC စစ်ကောင်စီတပ်ရင်းများကိုလက်နက်နဲ့ရိတ်ခါဖြတ်တောက်သည့်အနေဖြင့်အံပရန်လမ်းမကိုဖြတ်တန်းသွန်းလာခဲ့ပိတ်ပင်ထားကြောင်းသိရှိရပါသည်။မြေပုံမျိုးမှာအစက်မက်စက်ကောင်စီတပ်ဖွဲ့ဝင်များတပ်ပြန်ဆုတ်သား၍မြေပုံမျိုးကိုအေးအေးကမတိုက်ခိုက်ဘဲသိမ်းပိုင်နိုင်ခဲ့တဲ့အောင်ဒါပေမဲ့မြေပုံမျိုးနယ်အတွင်းစီအမ်းမျိုးနယ်စီစက်ကောင်စီတပ်ရင်းများမှအကာအကွယ်ပေးထားတဲ့စက်ကောင်စီတပ်ရင်းများကိုအေးအေးကတိုက်ခိုက်သိမ်းပိုင်နေကြောင်းသိရှိရပါသည်။မြေပုံမျိုးနယ်အတွင်းစက်စီနေတဲ့အစက်မက်စက်တပ်ရင်းများထဲမှ .253 တပ်စခန်းကိုအေးအေးကအေဘီလ10ရက်နေ့မှာထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီး14ရက်အကြာမှာအပိသက်သိမ်းပိုင်နိုင်ခဲ့တဲ့အောင်.253စစ်စခန်းတွင်မြေပုံမျိုးနှင့်စညင်ချင်းရွာအစီဘက်တမိုင်ခန့်အကွာမှသိရှိပြီးအကြမ်းမက်စစ်တပ်၏စေတန်းအမှန်ကစစ်စင်ရေးကွက်ကဲမှုဌာနချုပ်အောင်မှရှိတဲ့မြေပြူဟာအမှတ်တုံးစခန်းဖြစ်ကြောင်းသိရပါသည်။အာရခတပ်တော် AA ၏ထိုးစစ်တိုက်ခိုက်မှုသည်ရခိုင်တောင်ပိုင်းတန်ရွဲမြို့အထူးကျယ်ပြန့်လာပြီးမကြာခင်အဆုံးဖြတ်ပွဲကြီးကိုဆင်နွှဲတော့မယ်လို့AA စစ်ဦးစစ်ချုပ်ကပြောဆိုထားပြီးရခိုင်ပြည်အတွင်းလက်နက်ချအညံ့မခံတဲ့စစ်ကောင်စီတပ်ရင်းတပ်ဖွဲ့ဌာနချုပ်အလုံးကိုထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့ AA ကတတိပေးထားကရခိုင်ပြည်မှာ AA ကလွှဲရင်းပြည်သူလက်နက်ကန်အဖွဲ့အစည်းများမရှိရဟုပြောဆိုထားပါတယ်ရှင်။ဆက်လက်ပြီးစက္ကန့်ပြင်းနေမှာလူမျိုးရေးပဋိပက္ခဖြစ်စဉ်ရန်စက္ကန့်စီဖန်နီးနေဆွဲတတင်းကိုတင်ဆက်ပြမှာဖြစ်ပါတယ်။စက္ကန့်ပြင်းအနံပြားမှာစက္ကန့်စီတန်နယ်အာရခတက်တော်အေရိုးကြောင့်တိုက်ပွဲများပြင်းထန်နေပြီးလူမျိုးရေးပဋိပက္ခများဖြစ်စဉ်ရန်ဖန်နီးမှုများလည်းရှိနေတယ်လို့တတင်းရင်းမြစ်များထံမှသိရှိရပါတယ်။စက္ကန့်စီအုပ်ချုပ်မှုရန်နေရအောင်စီဒေသများကရိုဟင်ဂျာလူမျိုးများအားဖိအားပေးဆန္ဒပြခံခြင်း AA ကိုမထောက်ခံကြောင်းလက်မှတ်ရေးထိုးခံခြင်းအတင်းအကျပ်စစ်မှုထမ်းခံခြင်းနဲ့ကျေးရွာများစီနေအိမ်များအားမိဆွေရန်စီခံခြင်းများကိုစက္ကန့်စကပြုလုပ်နေတယ်လို့ဒေသတွင်းသတင်းမီဒီယာများက AB လအတွင်ဖော်ပြခဲ့ကြပါတယ်။အမြဲတမ်းရခိုင်မှာရှိတဲ့မူဆလင်နဲ့ဗုဒ္ဓဘာသာပေါ်လင်ဒီလူတွေအပေါ်ဘာသာရေးလူမျိုးရေးလှုပ်ဆောင်မှုတွေကိုအမြဲတမ်းလှုပ်တာတွေစီနေအခုနောက်ပိုင်းဆိုပို့ပြီးတော့တည်တာလာတဲ့ရခိုင်မျိုးဘက်ကရောမူဆလင်တိုင်းဝိုင်းကရောအခုနောက်ပိုင်းဆိုပို့ပြီးတော့တည်တာလာတဲ့ရခိုင်မျိုးဘက်ကရောမူဆလင်တိုင်းဝိုင်းကရောနှစ်ဖက်စလုံးကရောဆက်ရုံမှုတွေရှိကြတယ်လို့ဒေသခံမျိုးသားတဦးကပြောပါတယ်စက္ကစီတက်ကအခုလိုတွေးထုတ်လို့ဆောင်နေမှုများပုံမှုကျပြန့်လာလျင်
ဆိုရင်စီအားစီပြီးလက်တလုံးမှာတော့မြေပြင်စီလူအဖွဲ့အစည်းများကြားတင်းတင်းမြတ်မြတ်ရှိနေရန်အလွန်အရေးပါတယ်လို့၎င်းကဆက်လက်ပြောကြားပါတယ်စစ်ကောင်စီကရိုဟင်ဂျာလူမျိုးတွေကိုဘာသာရေးလူမျိုးရေးပြဿနာပေါ်လာအောင်သူတို့ဖန်တီးနေတာဖြစ်တဲ့အဲ့ဒါကစစ်ကောင်စီကလှုပ်တာဥပမာရိုဟင်ဂျာလူငယ်တွေကိုအေးအေးနဲ့တိုက်တဲ့နေရာမှာသူတို့တုံးနာရင်းအခုရခိုင်ပြည်မှာလူမျိုးရေးဘာသာရေးပြဿနာအထူးက
Lumuye, Siwaye, Nangaye, Pinay Sadi, Napumoke, Lanai Nelu, Lakanga Sovari, Chanoga, Turugum, Yetayaka, Luraga, Lumio Namuja, Matahas, Adapia, Napasalonga, Lopolu, the low, Chakaita Domale, Tisasanipi Dekisago, three Sisika, and Devo Lure, Tahas Adapimene Busoye, Adika, Jumia Jamaga, Sedakava, Erago, Yakaita Domasi, Tabango Sanduga, Nalebu Lure, Lulepjavari. ပရိပခာများအားဖြစ်စေနိုင်တဲ့အတွက်ရခိုင်တတော်အားနေ့စေထောက်ခံခဲ့သူစောင်းနာတမကောင်ဖွဲ့ဝင်အောင်တအူးကလက်ရှိကျွန်တော်တို့ကြုံရတဲ့အခြေအနေအလုံးကလည်းပရိပခအလို့ပရိပခတွေကိုဦးတည်နေတယ်ဒီကိစ္စတွေကိုရေရှည်ပြဿနာတွေမဖြစ်စေခြင်းမူရေရှည်မှတည်ငြိမ်ခြင်းနဲ့ဆိုရင်ကျွန်တော်တို့တွေကြားထဲမှာဟိုရင်ကလေးကကြက်စီနေတဲ့စာနာနာလေးမှုတွေတရားကိုတရားယုံကြည်မှုတွေကိုတဖြည်းဖြည်းနဲ့ပြန်လည်စောင
ဖွင့်ပြပြီးတော့အေးချမ်းပြီးအဆိတ်ကိုအာကမောင်းတဲ့ခြေတက်နေတဲ့ချက်ခိုင်နိုင်ငံတော်ကိုမြင်ရမယ်။အကယ်၍အဲ့ဒီလိုမဟုတ်ဘူးဆိုရင်အရင်နှစ်ပေါင်းများစွာနဲ့ဘာမှမထူတဲ့ပြည်ပခန့်ရွေးထဲမှာတန်နေရလည်နေတဲ့အခြေအနေတစ်ခုကိုဒေတာတွေမှာပြန်တွေ့ရနိုင်တယ်လို့ဆိုပါတယ်။စကောင်စီသည်လူမျိုးရေးပဋိပက္ခဖြစ်စဉ်ရန်ရည်ရွယ်၍ရခိုင်ပြည်နယ်အတွင်းအာရခတပ်တော်အားရိုဟင်ဂျာများကစက်ကျင်တယ်လို့ထင်မှန်မှစေသည့်ဖိအားပေးစေခံမှုများနဲ့အတူအရာဆန္ဒပြပွဲများကျင်းပစေကောင်လူမျိုးရေးပဋိပက္ခအစီအမြင့်တက်လာအောင်ပြုလုပ်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကဧပြီလ21ရက်နေ့မှာထုတ်ပြန်ကြေညာထားပါတယ်ဧပြီလ19ရက်ကလည်းကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဖော်ကတက်ကအချက်ပေးခေါင်းလောင်းနံတွေမြင်နေပြီးကျွန်တော်တို့ကအသိကိုထက်ခတလဲလဲလှုပ်ခွေမပြူဘူးမြန်မာစစ်တပ်နဲ့လက်နက်ကိုင်အဖွဲ့အစည်းတွေအပေါ်ဩစာလွှမ်းမိုးမှုရှိတဲ့နိုင်ငံတွေအနေနဲ့ရခိုင်ပြည်နယ်ကအရသာပြည်သူအလုံးကိုအကာအကွယ်ပေးဖို့နဲ့ရိုဟင်ဂျာတွေအပေါ်ဆိုးဝါးတဲ့နှိပ်စက်ညှဉ်းပန်းမှုနောက်ထပ်ဖြစ်စဉ်တွေကိုတားဆီးဖို့အခုလှုပ်ဆောင်ရမှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်ဖော်ကတက်ပြောဆိုခဲ့တဲ့အချက်များသည့်အချက်လက်အဖြစ်မှာရင်းနေခြင်းဗတ်လိုက်တဲ့စုံစမ်းချက်များအပြင်အဖြစ်မှန်ကိုဖုံးကွယ်ရန်စူးစမ်းများဖြစ်တယ်လို့အာရခတတော်အေးပြောရေးဆုံးခဲ့သူဥက္ကဋ္ဌခါက၎င်း၏လူမှုကွန်ရက်မှာဧပြီလ23ရက်ကရေးသားခဲ့ပါတယ်ရှင်ဆက်လက်ပြီးရေးမျိုးနယ်ကျုံရဲရွာပြည်သူစစ်ကောင်ဆောင်2ဦးကို PDF တပ်ဖွဲ့ကဖမ်းဆီးစဉ်တနက်လူရဲပြစ်ခတ်ခြင်းကြောင့်အပြန်လည်ပြစ်ခတ်မှုဖြစ်ပွားပြီး2ဦးစလုံးသေဆုံးလက်နက်ကိုလည်းနဲ့ခရရန်များတင်စီညာဆီဆွဲတဲ့ဒင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မွန်ပြည်နယ်ရေးမျိုးနယ်ခေါ်ဆောင်မျိုးနယ်ကွယ်ကျုံရဲကျွရပြည်သူစစ်ကောင်ဆောင်နဲ့ဒုစစ်ကောင်ဆောင်ကို PDF တပ်ဖွဲ့ကဖမ်းဆီးပြီးစစ်ဆေးစဉ်တနက်လူပြစ်ခတ်တာကြောင့်အပြန်လည်ပြစ်ခတ်မှုဖြစ်ပွားကပြည်သူစစ်ကောင်ဆောင်2ဦးစလုံးသေဆုံးခဲ့ကြောင်းဒေါနစစ်ကြောင်းမှတာဝန်ရှိသူကပြောကြားပါတယ်ဧပြီလ23ရက်နေ့နနက်ခွန်နိုင်ခန့်ကခေါ်ဆောင်မျိုးနယ်ခွဲကျုံရဲချင်းရွာပြုတ်စ်စေကောင်ဆောင်တင်ဝင်းခေါ်အဝင်းနဲ့ဒုစေကောင်ဆောင်တင်ဝင်းတို့အပါအဝင်၅ဦးကိုတော်လင်ရေပူမောင်တပ်ဖွဲ့ကဝင်ရောက်ဖမ်းဆီးရန် MA ဘောက်ကာပိုင်းနှစ်လက်ကိုလုံးပြောင်းချောတနက်နှစ်လက်380ပြစ်တိုးနှစ်လက်ကိုလုံးအတူတလက်23အတူတလက်သူမီတလက်လက်ပစ်ပုံလေးလုံးဖိုက်ပိုက်ဖမ်းဆီးကြည်ပေါင်း၄ခုဖိုက်ပိုက်ဖမ်းဆီးကြည်385တောင်းကိုလုံးကြည်48တောင်း23ကြီး40တောင်းဓာတ်လက်စကားပြောဆက်3လုံးစကားပြောဆက်အတွင်းကို2ခု equipment 1ခုရေဘူး3လုံးမှန်များ3ခုတို့နဲ့အတူဖမ်းဆီးမိခဲ့ကြောင်းသိရှိရပါသည်ထို့နောက်ဖမ်းဆီးပြီးနောက်တော်လရင်မဟာမိတ်တပ်များကစစ်ဆေးခဲ့ပြီး3ဦးကိုပြန်လွတ်ပေးကပြည်သူ့စစ်ကောင်ဆောင်တင်ဝင်းခေါ်အဝင်းနဲ့ဒုစစ်ကောင်ဆောင်တင်ဝင်းတို့ကိုဆက်လက်စစ်ဆေးမင်းမြတ်စဉ်တင်စီထားတဲ့လက်နက်များကိုလုယူပြီးပြစ်ခတ်ခဲ့ရာရဲဘော်3ဦးမစိုးရင်ရတရားရရှိခဲ့တဲ့ဖြင့်ပြန်လည်ပြစ်ခတ်ခဲ့ရာပြည်သူ့စစ်ကောင်ဆောင်2ဦးစလုံးပွဲချင်းပြီးတင်ဆောင်ခဲ့ကြောင်းသိရပါသည်ကျွန်တော်တို့ဖမ်းပြီးတော့ထိန်းသိမ်းလာပြီးစစ်နေတဲ့အချိန်မှာအဲ့ဒီနှစ်ယောက်ကလက်နက်လူပြီးတော့ပြန်ပြစ်လို့လင်းအဲ့ဒါကြောင့်ပြစ်ခတ်ရှင်းလင်းလိုက်တာပါလို့ဒေါနစစ်ကြောင်းမှတာဝန်ရှိသူကပြောကြားပါတယ်တည်ဆုံသွားတဲ့ပြုသစ်စေကောင်ဆောင်နဲ့ဒုစစ်ကောင်ဆောင်တို့သည်အနာတိတ်စစ်ကောင်စီ၏စစ်မှုတပ်စနစ်အကောင့်ထဲပေါ်ရင်တပ်သားစုဆောင်ရေးနဲ့အရဲသားပြည်သူများအားလက်နက်ကန်ချင်းချမှုများပြုလုပ်နေတဲ့ဖြင့်ရဲရွာနေပြည်သူများကလက်နက်ဖြုတ်သိမ်းပေးရန်နဲ့အရေးယူပေးပါရန်တိုင်ကြားခဲ့တဲ့ဖြင့်တရားဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းသိရပါသည်။အဆိုပါဖမ်းဆီးမှုကိုပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနစစ်ကြောင်းမောတော်လန်ရေးတဲ့ရဲတင်ကန်ကံပေါက်ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဒေါနတက်ခွဲလေးနဲ့ထုတ်ဝဲကာကွယ်ရေးတပ်ဖွဲ့ဒေါနတက်ခွဲခွန်တို့ပူးပေါင်းကလှုပ်ဆောင်ခဲ့ကြောင်းဒေါနစစ်ကြောင်းမှတာဝန်ရှိသူကပြောကြားပါတယ်ရှင်